ဟုတ်ကဲ့အားလုံးပဲမင်္ဂလာပါ iPhone 7 Max ကနေပြီးတော့ပြန်လည်ကြိုးစားပါတယ်ဒီတစ်ခါကတော့ iPhone 7 Max မှာ unboxing လေးပဲဖြစ်ပါတယ်ဒီ unboxing အခုမြင်နေရတဲ့အတိုင်း Logitech က wireless keyboard နဲ့ mouse တူတူပဲပါတော့နော် wireless ဆိုပေမဲ့သူကဒီမှာ USB receiver ပါတယ်အဲ့တော့ Bluetooth လို့တော့မဟုတ်ပေမဲ့ဒီ USB လေးဆိုတာကဒါတော့မဆိုဟုတ်ပြီအဲ့ဒါဆိုရင်ဒီစာဖောက်ကြည့်လိုက်ကြအောင်ဟုတ်ပြီပစ္စည်းဖောက်ဖို့ကဒီ site မှာပစ္စည်းဆက်လာမို့လို့ဓာတ်နဲ့ပိုင်းနဲ့တော့ဖောက်เสียတော့မလို့တော့ပါဘူးဟုတ်ပြီဒီမှာပေါက်ရှိရဲအဲ့တော့အခုဒါကိုဖွင့်ကြည့်လိုက်တာနဲ့ဒါနဲ့ဒီကကျွန်တော်တိုက်တွန်းရမှာဝယ်ခဲ့တာ$22ဆိုတော့$2,900တော့ပေးခဲ့ရပါတယ်ဟုတ်ပြီအဲ့ဒါဆိုအခုဖောက်ကြည့်လိုက်ဖောက်ကြည့်လိုက်ဒီဘက်ကိုစဖောက်တာနဲ့ဒီမှာကရဲဟုတ် keyboard ဟုတ်ပြီအဲ့ဒါဒီမှာက keyboard ကိုသူ့ကဒီကအမဲနဲ့အဝါအဲ့လိုရောတာရောအမဲနဲ့အဝါရောတာရှိမယ်အနီနဲ့ဒီဘက်ကဒီဇိုင်းနဲ့အနီနဲ့ပြီးတော့ keyboard ကအဖြူနဲ့ရောတာရှိမယ်အဲ့တော့ကျွန်တော်အမဲပဲဝယ်ချလိုက်တယ်တို့ကများဆိုပြီးတော့ mouse လဲအမဲနဲ့အဝါပြီးတော့ဘက်ထရီအသေးလေးလုံးအေး site လာတော့မသိဘူးဘက်ထရီအသေးလေးလုံးပြီးတော့ဒီမှာ transmitter လေးဝါဟုတ်ပြီအဲ့တော့ဘူးကိုအရင်ဆုံးကြည့်ကြည့်အောင်ဟုတ်ပြီအဲ့တော့ဘူးမှရေးရတာကဓမ္မက space saving နဲ့ colorful desktop view လို့ဆိုတော့တအားကြီးမကြီးဘူးပေါ့နော်ဒီဘက်ကနံပါတ်ပြားလဲမပါဘူးပေါ့နော်အဲ့တော့အခု simple reliable wireless ကျတော့ဒီ transmitter နဲ့ပဲသွားမယ်ပြီးတော့ Logitech က advanced 2.4 GHz wireless 10 meter အထိရနိုင်မယ်33ပေပြီးတော့ battery က36လ keyboard နဲ့12လ mouse ပေါ့နော်ပြီးတော့အဲ့လောက်ထိတော့ပေါ်ချီခံမယ်ပေါ့လေပြီးတော့ auto sleep မဟုတ်ရင်ပြီးတော့ on off switch ပါလိမ့်မယ်တဲ့ဟုတ်ပြီအဲ့ဆိုအခုဒီ keyboard ရဲ့ model က MK240 Nano wireless keyboard and wireless mouse combo Windows OS and Chrome OS နှစ်ခုရပါတယ်တဲ့ဟုတ်ပြီအဲ့ဆို Logitech ကဟောနော် Mac မှာလည်းတုံးလို့ရတယ်ဒါပေမဲ့သူ့၄ယောက်က Windows ၄ယောက်နဲ့ဆိုတော့လေဟုတ်ပြီအဲ့တော့အခုဘူးကမလို့တော့ဘူးဟောဒါပေမဲ့ဒီက warranty 3နှစ်ပါတော့ဘူးနဲ့ပေါက်ချတဲ့တင်တာပဲရအဲ့တော့ဘူးတေချာလွတ်ပြစရာမလိုဘူးเนาะတေချာတင်တာမှာဟုတ်ပြီအဲ့တော့အခု mouse ကိုအရင်ဖောက်ကြည့်လိုက်အောင်အဲ့တော့ plastic wow feel တော့ကောင်းတယ်ဘယ်လိုပြောရမလဲ matte feel လို့မျိုးလို့ဟိုလေကကိုင်းလို့တော့ကောင်းပါလေစိုးပါ click ကလည်းကောင်းတယ်ဟုတ်ပြီအဲ့တော့အခုဒီလိုအောက်ကိုဆွဲချလိုက်ရင်ဒါမှာဖိပြီးအောက်ဆွဲချလိုက်မှာ battery 2လုံးထည့်ဖို့နေရာရှိတယ် battery ကနောက်မှာထည့်နော်ပြီးတော့အခု keyboard ကလည်းဒီလိုပဲ keyboard ကgate ကတ်ထားတာရှိတယ်ဆိုတော့လေဟုတ်ပြီဓာတ်တော့ရလာပြီနော်အဲ့တော့ဟောက်လာအောင်မယ်ဒီမှာဝဲဟုတ်ပြီဖောက်ပြီးသွားပြီပြီးရင်ဒီမှာsafety information လို့ပါပြီးတော့ keyboard ရလိမ့်မယ်ပြီးရင်ဟုတ်ပြီဒီမှာကဒီ click လေးပါတယ်အဲ့တော့ adjust လုပ်ရပါဘောเนาะဒီဆိုတော့ဘယ်လောက်ထိမြင့်ထောင်းတာမလဲပါလိမ့်မယ် adjust လုပ်ရတယ်ပြီးတော့ဒီမှာက battery cover ဟုတ်တယ် battery cover အဲ့တော့အခုဒီနှစ်ခုလုံးကိုထိန်းချုပ်ထားတာကဒီဟာလေးနဲ့ပဲဒီတေးလေးနဲ့ပဲ Bluetooth မဟုတ်ဒါလေးထည့်လိုက်တာနဲ့ဒီနှစ်ခုလုံး register ဖြစ်ပြီအဲ့တော့အခု battery ထည့်လိုက်အောင်ဒါပေမဲ့ battery ထည့်ဖို့ဆိုပြီးတော့လေခဏလေးပဲစောင့်ကြတော့မှ battery နဲ့ဖြတ်ပြီးထည့်လိုက်အောင်ဟုတ်ပြီသူက design တော့နည်းနည်းဟောဖြစ်တော့ဒီဟာကအပေါ်တော့တစ်လုံးအောက်မှာတစ်လုံးဟုတ်ပြီ mouse ရဒါပေမဲ့battery ထည့်လိုက်တော့လေလေးရွာတယ်ပေါ့နော်အဲ့တော့အခုဒီ battery ကိုအားလုံး battery charger လေးလိုမယ်ဒါပေမဲ့အခုတော့မဝယ်လာဘူးဟုတ်ပြီအဲ့တော့အခု keyboard မှာဆိုရင်လည်းပဲဒီအောင်ချလိုက်ပြီးတာနဲ့ဒီဘက်မှာတစ်လုံးပြီးရင်ဒီဘက်မှာတစ်လုံးထည့်လိုက်ရအောင်ဒီမျိုးလေးပဲပြီးတော့ battery cover လေးကိုဒီလိုပြန်ပိတ်လိုက်ရင်ပုံပြီးပါပြီဟုတ်ပြီအဲ့တော့အခု design တော့ပြောပြမယ်တော်တော်ကောင်းတယ်ပါနော်ဆိုပါဦးဟုတ်ပြီအဲ့တော့keyboard မှာအဖွင့်ပိတ်တော့ပါမှာဒီ keyboard တွေကလည်း clicky ဖြစ်တယ်ပေါ့နော်ဘယ်လိုပြောမလဲဒီကျွန်တော် MacBook လိုမျိုးဒီဖိရတဲ့ဟာက
အတန်ထွက်တယ်ကောင်းတော့ဒီ Mac အတိုင်းပဲအဲကြောင့်မလို့ကျွန်တော်လည်းဒီ keyboard လေးယူခဲ့တာဒီဟာလုံးဝ Bluetooth ကြီးပဲ mouse တော့မပါဘူးဒီ keyboard ကြီးပဲ4400လောက်ဒီအဲ့လောက်တန်နေရှိတယ်ဒါပေမဲ့ကျွန်တော်ဒါပဲယူခဲ့တာဟုတ်ပြီဆိုပါလေအဲ့တော့ဟုတ်ပြီးတော့ဒီ mouse ကပဲချင်းချုပ်တာမသိဒီမှာ on off button လေးပါတယ်အဲ့တော့ on လိုက်တာနဲ့ခဏဆောင်ပြီးတော့ဒီမှာကျွန်တော် Mac ရှိတယ် Mac က Type C မို့လို့ဒီ Type A ခေါင်းဆိုရင် remaster adapter လေးလိုတယ်အဲ့တော့မှဒီကိုထည့်လိုက်ပြီးရတယ်ကျွန်တော် Mac ကိုဖွင့်လာအောင်ခဏလေးနော်ဟုတ်ပြီအဲ့ဆိုရင်စမ်းကြည့်မယ်ဝါဟုတ်ပြီတေချာကြည့်နော်တေချာကြည့်နော်ရတယ်မရပါဘူးဆိုပတ်တော့မှာလေနော်ဟုတ်ပြီဒါပေမဲ့ဒီမှာ key တွေမှာ register ဖြစ်သွားတော့တိမှာပါဟုတ်ပြီအဲ့ဆိုရင်ကျွန်တော်အခုစမ်းဝင်အောင်မယ်ဟုတ်ပြီအဲ့တော့အခု keyboard ကော mouse ကော register ပြီးသွားပြီဟုတ်ပါပြီအဲ့ဆိုရင်ဒီ unboxing video ကြည့်ရှုရတဲ့အတွက်ကျေးဇူးတင်ပါတယ်အားလုံးပဲအဲ့တော့ဒီလိုမျိုး unboxing video မဟုတ်ရင်နောက်ထပ်သတင်းအစုံနဲ့ပြီးတော့ channel video ကြည့်ရှုရတဲ့ Avos and Mac ဆိုတဲ့ page နဲ့ YouTube account ကို like and subscribe မဟုတ်ရင် page ကိုလည်း silver လုပ်ထားလို့ရပါတယ် YouTube မှာဆိုရင်အဲ့ subscribe လေးကိုနှိပ်ထားပေးတယ်နဲ့ video အသစ်တင်တာနဲ့ notification တွေတွေ့မှာဖြစ်ပါတယ်အဲ့ဆိုရင်အရင် video လေးပြန်ကြည့်ချင်ကြည့်လို့ရပါတယ်ပြီးတော့နောက်တဲ့ video ထပ်မှာပြန်တွေ့ကြပါဦး peace